နယ်မြောက်ပိုင်းမှာတအန်အမျိုးသားလူမျိုးရေးတပ်တော် TNRA နဲ့စစ်ကောင်စီတပ်တို့ကြားတကြော့ပြန်တိုက်ပွဲတွေဖြစ်ပွားနေတဲ့အခြေအနေကို TNRA ပြောခွင့်ရပြောဆိုချက်နဲ့တိုက်ပွဲတွေကြောင့်ဒေသခံတွေကြုံနေရတာတွေကိုစူးစီးပြောပြပေးပါမယ်။ကျမနန်းခမ်းပါတအန်အမျိုးသားလူမျိုးရေးတပ်တော် TNRA ဌာနချုပ်တရှိရာနန့်ဆန်မြို့ကိုသွားတဲ့မူဆယ်နန့်ဆန်သွားပြည်တော်စုကားလမ်းမပေါ်မှာအခုရက်ပိုင်းမှာပဲစစ်ကောင်စီတပ်ဖွဲ့တွေနဲ့ TNRA တပ်တွေကြားတိုက်ပွဲတွေပြန်လည်ဖြစ်ပွားနေပါတယ်။မြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့ဝင်တစ်ခုဖြစ်တဲ့တအန်အမျိုးသားတပ်တော်လှုပ်ရှားမှုရှိတဲ့နယ်မြေတွေထဲကိုစစ်ကောင်စီတပ်တွေကအခုလအစောပိုင်းလောက်ကစတင်ပြီးတော့ခက်စိတ်စိတ်ဆိုသလိုထိုးစစ်ဆင်တိုက်ခိုက်မှုတွေကိုပြုလုပ်လာတယ်လို့ဒေသခံတွေနဲ့ TNRA ပြောခွင့်ရတွေကဆိုကြပါတယ်စစ်ကောင်စီတပ်တွေကလက်ရှိ TNRA လှုပ်ရှားမှုရှိတဲ့နယ်မြေတွေထဲကိုဘာရည်ရွယ်ချက်နဲ့အခုလိုထိုးစစ်ဆင်လာတာလဲဆိုတာမသိရှိရပေမဲ့တိုက်ပွဲတွေဆက်ဖြစ်လာနိုင်တဲ့အကြောင်းကိုတော့ TNRA ပြောခွင့်ရဒုတိယပုံမူကြီးမိုင်းအိုက်ကျော်ကဆိုပါတယ်ကတိစီရေးချင်ရတော့အရင်ကတည်းကဒီအာဇူဝသူစီစီတော့ပေါ်တည်လို့လာတယ်ဒါမဲ့ဒီအရင်ကအနာမသိညာတော့ဒီဒါကျွန်တော်နေတဲ့တော်ရင်းတီကိုတို့ကအာသူစီစီတော့တိုက်ပွဲပူများတာပေါ့နော်သူတက်ခိုက်တော့ဒီအနာသိပြီးနောက်ပိုင်းကတော့ဒီတော်ရင်းတီကိုသူကသူစီစီတိုက်ခိုက်မှုတော့နည်းရှားပေါ့တခါရမှန်ရမှာတော့ရှိတယ်အကြောင်းတက်ပွဲနည်းနည်းရော့ကြလာတယ်ဒါမဲ့ဒီလာထက်မှာတော့အာဒီအာသူတို့စတဲ့ရနေလာဒီမူဆယ်ဘက်တလီယာရဲ့ဒီပိုင်းအာတောင်မဲမိုင်းကောဘက်တလီယာရဲ့အမှသူစီစဉ်တက်လာတော့ကျွန်တော်စပ်တိုက်ပွဲဖြစ်တယ်ပေါ့ဒီ23ရက်နေ့နဲ့အပါစဉ်တော့အာဒီလာထက်မှာတော့၅ချိန်လောက်ရှိပေါ့အာဒီစီးချင်းတွေကတော့အာပြပြမာတော့ငွေတွေလည်းဒီလှုပ်ရှားမှုတွေတော်တော်များတယ်အဲဒါမဲ့ဒီထိထိမှုတော့မရှိဘူးအဲဒီဘာကြောင့်ထိထိမှုရှိတော့အဲဆိုတော့ပြလဲသူစီစဉ်တက်ခဲ့မှုတွေရှိတော့တက်ပွဲဖြစ်ပေါ့မှုရှိဘူးအခုလည်းဒီသူစီစဉ်တက်ခဲ့မှုအာပေါ်ပါပဲအခုတိုက်ပွဲတွေဖြစ်ပွားနေတဲ့မူဆယ်နန့်ခမ်းသွားလမ်းမကြီးတွေနားမှာမြောက်ပိုင်းညီနောင်အဖွဲ့တွေဖြစ်တဲ့ကချင်လွတ်မြောက်ရေးတပ်တော် KIA တန်အမျိုးသားတပ်တော် TNRA ရှမ်းပြည်တပ်တော် SSPP အဖွဲ့တွေလှုပ်ရှားမှုရှိသလိုစစ်ကောင်စီတပ်တွေကလည်းပြည်သူစစ်တွေနဲ့ပူးပေါင်းပြီးတွာလာလှုပ်ရှားတာတွေလည်းရှိတတ်တယ်လို့ဒေသခံတွေကဆိုကြပါဗျ။မူဆယ်နန့်ခမ်းလမ်းမပေါ်မှာမူရစ်ဆေးဝါးနဲ့ပတ်သက်ပြီးစစ်ဆေးရေးလုပ်နေတဲ့တအန်းအမျိုးသားတပ်ဖွဲ့ဝင်တွေကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့စတင်ပစ်ခတ်ခဲ့ပြီးတဲ့နောက်စစ်ကြောင်းထိုးလာခဲ့တာကြောင့်နှစ်ဖက်တိုက်ပွဲတွေဖြစ်ခဲ့တာလို့ဒေသခံတွေကဆိုကြပါဗျ။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကထိုးစစ်ဆင်လာတဲ့အတွက် TNRA ဘက်ကအသင့်နေရာယူပြီးတော့စောင့်ကြိုတိုက်ခိုက်ခဲ့တာကြောင့်စစ်အုပ်စုဘက်က3ဦးသေဆုံးပြီးထိခိုက်ဒဏ်ရာရခဲ့တဲ့သူတွေရှိတယ်လို့ TNRA ဘက်ကတော့ထိခိုက်မှုမရှိခဲ့ဘူးလို့သိရပါဗျ။ဒါအပြင်မနေ့ဇူလိုင်25ရက်မှာလဲမူဆယ်မြို့အနီးကနှမ်ဝန်ကျေးရွာအုပ်စုဆိုင်ခေါင်ကျေးရွာကိုစစ်ကောင်စီကလေကြောင်းပစ်ခတ်တိုက်ခိုက်တာကြောင့်တေသခံ2ဦးသေဆုံးခဲ့တယ်လို့ထိခိုက်ဒဏ်ရာရရှိခဲ့တဲ့သူတွေလည်းရှိတယ်လို့တအန်းတက်မတော်ကပြောဆိုထားပါဗျ။မူဆယ်မြို့နယ်မိုင်20ဝန်းကျင်အကွာပြည်တော်စုလမ်းမကြီးအနီးမှာရှိတဲ့အဲ့ဒီရွာကိုစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲတိုက်ခိုက်ရေးရဟတ်ရှင်တွေနဲ့3ချိန်ပစ်ခတ်တိုက်ခိုက်ခဲ့တာလို့TNRA သတင်းထုတ်ပြန်ရေးဌာနကဖော်ပြထားပါတယ်။နမ်ဦးမကတော့ဒီမူဆယ်နဲ့ဒီနမ်ပကကြားမှာရှိတဲ့ဒီပြည်တော်စုလမ်းမပေါ်မှာရှိတဲ့ရွာပေါ့နော်။အာလမ်းမကလမ်းမကြီးပေါ်ရှိတဲ့ရွာအဲ့မှာတော့ဒီမင်းညာလောက်ကရဆိုင်မှာဒီတရားနာမိုင်အတ္တစခန်းဘက်ကရောဒီအာနမ်ပကအတ္တစခန်းဘက်ကရောဒီလက်နေကြီးအာ120 150မှာနေလက်နေကြီးတွေအာတောက်လျှောက်ပြည်တဲ့ဒီမနေ့ထိအာအကျဉ်း20ကျော်လောက်တော့ရှိတယ်ပေါ့အာအဲ့လိုဖြည့်ခတ်နေတဲ့ချိန်မှာပဲဒီ7နှစ်လောက်ရောက်လက်ရှိကြတော့အာ MI35 လီနဲ့ပြန်ပြီးအာဒီရောင်းနဲ့ပြန်ပြီးဖြည့်ခတ်တာပေါ့အာအဲ့လိုဖြည့်ခတ်တဲ့အတွက်ဒီလူထုကတော့အာ2ဦးတည်ဆုံတဲ့တရားရတဲ့လူတွေရှိတယ်ဒီကြတော့ဒီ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 တော့ဖြည့်ခတ်မှုတော့ရှိတယ်အာအဲ့မှာကြတော့ဒီတိုက်ပွဲဖြစ်ပွားတာလည်းမရှိဘူးဒီအာကျွန်တော်အဖွဲ့လဲအဲ့မှာဟိုနေရာယူထားတာတော့အဲလုထားတော့ရှိဘူးအဘလက်နက်ကန်ပေါ်စီမှာလည်းရှိဟုတ်ကဲ့ဒီအဲအားတော့ကျွန်တော်ရကျွန်မစံတော့ပမာရှိတဲ့ဟာတော့တရားတော့တမိတဲ့အရတာကိုဒီပြတ်ခိုင်တာဖြစ်တယ်ပေါ့နော်အာဒီကြီးရော်တွေလည်းအတူတူများအာကျွန်တော်တရားတော့ဘလို့ဒီဒီဆရာထွက်ပြီးသိချောက်ခကြပေါ့အခုလအတွင်းတန်အမျိုးသားလွတ်မြောက်ရေးတပ်တော်နဲ့စစ်ကောင်စီတပ်တို့မိုင်းငုံမြို့နယ်မှာတစ်ကြိမ်ကိုခိုင်မြို့နယ်မှာတစ်ကြိမ်မူဆိုင်မြို့နယ်မှာနှစ်ကြိမ်စုစုပေါင်းတိုက်ပွဲ၄ကြိမ်ဖြစ်ပွားခဲ့တယ်လို့ TNRA ကထုတ်ပြန်ထားပါတယ်
မိုင်းဆက်ရွာကတအန်းအမျိုးသားတဦးကတော့စက်ကောင်စီတက်တွေနဲ့တအန်းတက်တွေစားလက်ရှိအချိန်အထိအဲ့ဒီအနီးအနားမှာစည်ရစ်တက်မှနေစေဖြစ်တယ်လို့ဆိုပါတယ်သူတို့ဖြစ်တာမန်ဒီဇူလိုင်23ပေါ့နော်၄နာရီခွဲကနေ၅နာရီခွဲထိအဲတော်တော်လေးစပွဲတော့တော်တော်လေးတင်းထန်တယ်အဲဒီအဲ့နောက်မှာတော့ရွာလူတွေတော့ထွက်ပြေးတယ်ထွက်ပြေးတယ်တော့အာသူတို့ဒီအာဖုန်ကြီးကျောင်းမှာတော့ဆုကြဆုပြီးနေကြတာပေါ့နော်အဲလာရှိဒီတို့ဖြစ်ပေါ်ဖြစ်ပြီးတဲ့နောက်မှာတော့ဒီအာစကားစားပဲတော့ဒီပြည်သူဖြစ်တဲ့တော့တို့လက်နက်ကြီးတွေတော်တော်လေးအာဆယ်လုံးဝန်းကျင်လောက်တို့ဟိုရွာတွင်းထဲတိလာလာလို့ရှိတယ်ဒီနေအိမ်တော့ဟိုလေးအိမ်တော့ဟိုတော်တော်လေးအာထိသွားတဲ့ဟာမျိုးတို့ရှိတယ်အာလက်ရှိအခြေအနေမှာတော့နှစ်ဖက်တက်တော့ဒီမှာနေဆဲပဲဟိုစကားစားပဲတော့ဒီစကားစားအနေတူတူဖြစ်တယ်ရောတော်တော်လေးဒီအဲ့ဒါကြောမှာစီရီရထိုးလာတာရှိတယ်ပြင်ဒီအာ KNRA ပဲလေဒီရွာရဲ့အထက်မားလေးမှာပဲဟိုရှိနေသေးတော့ကောနော်ဘယ်လိုဆဲတော့ရွာလူရောဟိုအတချို့အာဒီအသက်ကြီးပိုင်းနဲ့ကလေးတွေရောဟိုဖုန်ကြီးချောင်းမှာတော့ရှိနေကြတယ်ဟိုထားဖို့တောက်ဖို့တော့တချို့ဟိုလုံနိုင်တဲ့လူတွေကအိမ်မှာဖင်းချက်အပြင်ပုံကြီးကြောင်ယူသွားအဲလိုမျိုးပဲလောလောဆယ်တက်ကြောက်နဲ့နေရတဲ့မရှိအနေထားဆိုရင်တော့ဟိုအသက်ကြီးပိုင်းရဲ့ကလေးတွေကတိတ်မပြန်ရဲကြဘူးလို့ဆိုဖြစ်ကြတာဒီတက်နဲ့ဒီပီတိုဆစ်တွေကဒီမာရဲ့ဘလုံးကွင်းရဲ့နောက်ကပုံကြီးကြောင်တက်နေတယ်ပုံကြီးကြောင်ဟိုစာတင်ကြောင်ကြတာကျွန်တော်ချက်ချက်ရှိနေသေးတယ်ပေါ့နော်ပြီးခဲ့တဲ့ဇွန်လပထမပတ်အတွင်းမြမအရေးနဲ့ပတ်သက်ပြီးတော့တရုတ်နိုင်ငံရဲ့ကြားဝင်စစ်ဆက်မှုတွေအရစစ်ကောင်စီရဲ့အမျိုးသားစည်းလုံးညီညွတ်ရေးငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီအဖွဲ့နဲ့မြောက်ပိုင်းမဟာမိတ်ညီနောင်သုံးဖွဲ့တို့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးတဲ့နောက်အခုလိုပဲတိုက်ပွဲတွေကခက်စိတ်စိတ်ဆိုးသလိုပြန်ဖြစ်လာတာပါအနာသိမ့်မှုဖြစ်ပွားပြီးတဲ့နောက် TNLA ထိန်းချုပ်နယ်မြေတွေကိုဝင်ရောက်လာတဲ့နှွေဦးတော်လန်ရေရှဲပေါ်တွေကို PDF တွေအဖြစ်ရက်တီလာနိုင်ဖို့ကူညီလှည့်ကျင့်ပေးတာတွေအပါအဝင်နေရာထိုင်ခင်းစီစဉ်ပေးတာတွေကိုတအန်းတက်ဖွဲ့ဝင်တွေကကူညီလှုပ်ကင်ပေးခဲ့ကြပါတယ်ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦးတအန်းအမျိုးသားလွတ်မြောက်ရေးတပ်တော် PSLF TNLA ကို2011ခုနှစ်အတွင်းမှာတအန်းလူငယ်40ကျော်နဲ့ပြန်လည်ဖွဲ့စည်းခဲ့ပြီးတော့လက်နက်ကင်တက်ဖွဲ့အဖြစ်ရက်တီခဲ့တာပါမြန်မာစစ်တပ်နဲ့ TNLA တပ်ဖွဲ့တွေကြားပြီးခဲ့တဲ့2011ခုနှစ်မှာစတင်ပြီး2022ခုနှစ်စက်တင်ဘာလအထိ17နှစ်တာကာလအတွင်းတိုက်ပွဲကြီးငယ်ပေါင်း1484ပွဲလောက်ဖြစ်ပွားခဲ့တယ်လို့တအန်းတက်မတော်ကထုတ်ပြန်ထားပါတယ်။ဒါအပြင်အဖွဲ့စတင်ခဲ့ပြီးတဲ့နောက်2012ခုနှစ်အတွင်းမှာတိုက်ပွဲပေါင်း10ခန်းမြောက်တာဖြစ်ပွားခဲ့တော့လဲ2014ခုနှစ်မှာ2020ပြည့်နှစ်အထိတနစ်ကိုတိုက်ပွဲပေါင်း200ကျော်ကနေ300နီးပါးအထိတိုးမြင့်ဖြစ်ပွားလာတယ်လို့ဆိုပါတယ်။တအန်းလူမျိုးတွေတရှိရာဒေသတွေမှာရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS အဖွဲ့နဲ့လည်း2015ခုနှစ်မှာ2022ခုနှစ်အထိတိုက်ပွဲပေါင်း946ကြိမ်ဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။ DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook Page နဲ့ YouTube Channel တွေမှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်။